တခါတော့ငါအဖိုးတယောက်ကနနဲ့စောစောပန်းကြံတစ်ခုမှလေဘူးပတ်ဖို့သွားခဲ့တယ်။လေဘီးပြန်လာတဲ့အချိန်သူ့လက်မှာပတ်ထားတဲ့နာယီကပျောက်သွားတယ်ဆိုတော့သူရုတ်တရက်သိလိုက်တယ်။အဲ့တော့သူကနာယီကိုလိုက်ရှာတာပေါ့။အချိန်အကြာကြီးရှာပြီးတာတော့နာယီကိုပြန်မတွေ့တော့သူလည်းစိတ်ညစ်ပြီးတနည်းအားမှထိုင်နေလိုက်တော့တယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီနာယီကသူ့အတွက်သူ့နှလုံးသားနဲ့အလွန်နီးစပ်ပြီးတော့အရန်ကိုအဖိုးတန်နေလို့ခဏကြာတော့သူကခလေးတချို့စော့နေတဲ့တန်ကိုကြားခဲ့တယ်။ခလေးတွေကိုခေါ်ပြီးတော့မှသူ့အဖြစ်အပျက်ကိုပြောပြတာပေါ့။အဲ့ဒီနာယီကိုရှာဖွေနိုင်တဲ့သူကိုစုပေးမယ်ဆိုပြီးခလေးတွေနဲ့အကူအညီတောင်းလိုက်ပါတယ်။ဒါကိုကြားပြီးခလေးတွေအားလုံးကနာယီကိုအမြန်လိုက်ရှာကြတော့တယ်။အချိန်ကြာကြီးရှာလာတော့မှဘယ်သူမှမတွေ့ခဲ့ပါဘူး။အဖိုးလည်းပို့ပြီးတော့မှစိတ်ညစ်သွားပါတယ်။သူကသူ့နာယီကိုရှာဖို့ရက်လိုက်တော့မှအချိန်မှပဲခလေးငယ်တယောက်ကသူ့နာယီကိုလက်မှကန်ပြီးတော့သူ့စီကိုယူလာပါတယ်။နာယီကိုမြင်တော့အဖိုးကအယံကိုပျော်သွားတယ်။သူ့အယံလည်းအံ့ဩသွားပြီးတော့မင်းတက်ကြီးတဲ့ခလေးတွေအများကြီးလိုက်ရှာလာတာမတွေ့ဘူး။မင်းကဘယ်လိုများတွေ့ရလဲဆိုပြီးမေးတယ်။ခလေးကပြန်ပြောပြပါတယ်။ကျွန်တော်ကစိတ်အေးအေးနဲ့တနေရာထဲမှာထိုင်ပြီးတော့မှနာယီရဲ့တစ်တစ်နဲ့မြည်တဲ့အတန်ကိုအားစိုက်ပြီးနားထောင်ဖို့ကြိုးစားလိုက်တာအတန်မြည်တဲ့ဘက်မှာပဲနာယီကိုလိုက်ရှာတယ်အဲ့လိုရှာနေတဲ့နာယီကိုတွေ့သွားတာပါလို့ပြန်ပြေးလိုက်ပါလေကဲမိတ်ဆွေတကယ်လို့အဲ့ဒီကလေးကစိတ်အေးအေးထားပြီးသူ့အတွေ့တွေကိုထိန်းချုပ်လို့နာယီမြည်တဲ့အတန်ကိုသာနားမထောင်ခဲ့ရင်အဲ့ဒီစိတ်ညစ်နေတဲ့အဖိုးကိုသူ့နာယီပြန်တွေ့နိုင်မလားလို့စဉ်းစားကြည့်တယ်ဟုတ်ပါတယ်ညာမိတ်ဆွေဒီနေ့ဒီဗီဒီယိုရဲ့ခေါင်းစဉ်က How to Control Our Mindကျွန်တော်တို့ရဲ့စိတ်ကိုဘယ်လိုထိန်းချုပ်ရမလဲဆိုတာဖြစ်ပါတယ်။ကိုယ့်ကိုယ်ကိုတည်ငြိမ်အောင်ဘယ်လိုလုပ်မလဲ။ကိုယ့်ရဲ့အတွေးတွေကိုဘယ်လိုထိန်းချုပ်ရမလဲ။စရယ်ကိုယ့်ရဲ့စိတ်ကိုထိန်းချုပ်နိုင်မယ့်အလွန်ကောင်းတဲ့နည်းလမ်းတွေကိုပြောပြပြီးသွားမှာပါ။ဒီလိုကိုယ့်စိတ်ကိုထိန်းချုပ်တာကလွယ်ကူတဲ့အလုပ်တော့မဟုတ်ပါဘူးဗျ။တကယ်လို့မိတ်ဆွေတို့ကကိုယ့်ရဲ့စိတ်ကိုထိန်းချုပ်ခြင်းနဲ့ဆိုရင်ဒီဗီဒီယိုကိုကြည့်ရှုပေးဖို့တိုက်တွန်းလိုက်ပါရစေ။ကိုယ့်ရဲ့စိတ်ကိုထိန်းချုပ်သွားနိုင်မယ့်ဆိုရင်ကိုယ့်ရဲ့ပြဿနာအများအပြားကိုဖြေရှင်းသွားနိုင်မယ်ဆိုတာကိုလည်းမိတ်ဆွေတို့ယုံကြည်ပေးကြပါ။ဆိုတော့ဗီဒီယိုလေးကိုကျွန်တော်တို့စလိုက်ကြရအောင်ဗျ။ပထမအဦးဆုံးကတော့ကိုယ့်ရဲ့စိတ်ကိုထိန်းချုပ်ဖို့ဘာလို့အရေးကြီးတာလဲပြီးတော့ဒီလိုစိတ်ကိုထိန်းချုပ်လိုက်နိုင်တာကဘလို့အကျိုးကျေးဇူးတွေရမလဲဆိုတာကိုပြောပြပြီးသွားမှာဖြစ်ပါတယ်မိတ်ဆွေတို့ကျွန်တော်တို့ကကိုယ့်ရဲ့စိတ်ကိုမထိန်းချုပ်နိုင်ဘူးဆိုရင်ကျွန်တော်တို့ရဲ့စိတ်ကတည်ငြိမ်နေမှာမဟုတ်ပါဘူးဒီလိုမတည်ငြိမ်နေတဲ့စိတ်နဲ့ကျွန်တော်တို့ကဘာမှလည်းလုပ်နိုင်မှာမဟုတ်ပါဘူးဒီလိုစိတ်မျိုးနဲ့လှုပ်လို့မယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝတော့မှပျက်စီးသွားနိုင်ပါတယ်အချင်းဒီသောစိတ်ကအနှဆိုးရဲ့အလုံယုံဖြစ်တယ်ဆိုတဲ့စကားပုံကိုကြားဘူးကြမှာပါဒါကြောင့်ကိုယ့်ရဲ့စိတ်ကိုထိန်းချုပ်ဖို့ကအရန်ကိုအရေးကြီးပါတယ်ကိုယ့်ရဲ့စိတ်ကိုထိန်းချုပ်နိုင်ပြီးတော့တည်ငြိမ်တဲ့စိတ်နဲ့အလုပ်လုပ်မယ်ဆိုရင်ကျွန်တော်တို့လုပ်ချင်တဲ့အရာအားလုံးကိုကျွန်တော်တို့လုပ်နိုင်ပါတယ်။ဒီတော့အဲ့ဒါလို့ကိုယ့်စိတ်နဲ့အတွေ့အကြုံကိုထိန်းချုပ်နိုင်မယ့်နည်းလမ်း6ခုကိုကြည့်လိုက်ကြရအောင်ဗျာ။ Tip number 1 Believe in yourself ကိုယ့်ကိုယ်ကိုယုံကြည်မှုရှိရပါမယ်လေဗျာ။ကျွန်တော်တို့ကအလုပ်တစ်ခုကိုလုပ်ချင်ပြီးအောင်မြင်ချင်တယ်ဆိုရင်တော့ပထမဆုံးလိုအပ်တာကဘယ်အခြေအနေမှာပဲဖြစ်ဖြစ်ကိုယ့်ကိုယ်ကိုယုံကြည်ဖို့ပဲဖြစ်ပါတယ်။မိတ်ဆွေကအင်ဂျင်နီယာတယောက်ဖြစ်ချင်တယ်ဆိုပါစို့။ကိုကအဲ့ဒါလိုအင်ဂျင်နီယာဖြစ်ကိုဖြစ်နိုင်တယ်ဆိုရင်ယုံကြည်မှုကိုထားရင်ကိုဖြစ်စင်တဲ့အရာအတွက်ပို့ပြီးတော့ကြိုးစားဖြစ်လာမယ်။ဒါပေမဲ့များသောအားဖြင့်ဖြစ်တတ်တာကကိုယုံကြည်ရမယ့်အစားအယုံကြည်လွန်ပြီးတော့မှ over confident ဖြစ်သွားတတ်တယ်။ကိုအထင်ကြီးသွားပြီးတော့မှစိတ်ကိုလည်းတည်ငြိမ်အောင်မထားနိုင်ကြတော့။အဲ့ဒါကြောင့် over confident ဖြစ်ပြီးတော့လိုလာတဲ့ပို့ပြီးဂုဏ်ယူနေလို့မရဘူး။ကိုခံမြဲတဲ့ယုံကြည်မှုရှိပြီးတော့ကိုယ်ဤမှန်းထားတဲ့လမ်းကိုပဲဦးတည်လို့လျှောက်လှမ်းကြိုးစားသွားမှာဖြစ်ပါတယ်။အောင်မြင်တဲ့သူတွေကသူတို့လိုချင်တဲ့အရာကိုရအောင်လုပ်နိုင်တယ်ဆိုပြီးသူတို့ရဲ့ဆန်းဆောင်ရင်းနဲ့သူတို့ကသူတို့အပြည့်အဝယုံကြည်ကြပါတယ်။တကယ်လို့လူတိုင်းကသူတို့စိတ်ထဲမှာရှိတဲ့ခွန်အားနဲ့စွမ်းရည်ကိုနားလည်လို့ငါစိတ်ကိုထင်ကျုပ်ခြင်းနဲ့ငါတည်တည်ငြိမ်ငြိမ်နေခြင်းနဲ့ငါဒီလိုလောက်ကိုလုံနိုင်တယ်လို့ယုံကြည်ပြီးတော့ဘယ်အရာမှကိုယ့်ကိုမတားဆီးနိုင်ဘူးလို့ယုံကြည်ရင်ကိုယ်ကဘာမှမစိုးလုံနိုင်ပါနဲ့။ဒါလို့ဆိုရင်အောင်မြင်မှုဆိုတာကလည်းကိုယ်နဲ့အလံဝေးတော့မှာမဟုတ်ပါဘူး။ Tip number 2 Be optimistic အကောင်းမြင်ပါတဲ့။ Optimistic ဖြစ်တယ်ဆိုတာကအရာရာတိုင်းမှာကောင်းမြင်တာအကောင်းတွေးတာကိုဆိုတာပါ။အခြေအနေတွေကဘယ်လိုပဲဖြစ်နေပါစေကောင်းသည်ဖြစ်စီဆိုးသည်ဖြစ်စီကျွန်တော်တို့ကအမြဲတမ်းကောင်းတဲ့အတွေ့နဲ့ကောင်းတဲ့ချင်းကပ်မှုကိုပဲစိတ်ထဲမှာထားရပါမယ်စိတ်ကတည်ငြိမ်မှုမရှိဘဲနဲ့ကျွန်တော်တို့ကမကောင်းတဲ့အခြေအနေတွေကိုရင်ဆိုင်လိုက်ရင်ဒီအခြေအနေကိုကောင်းအောင်လုပ်မယ်အစားကျွန်တော်တို့ကဒီအခြေအနေကြောင့်ဖြစ်လာတဲ့မကောင်းတဲ့အကျိုးတွေ negative effect တွေကိုပဲပို့ပြီးအာရုံထားလာတတ်တယ်ဒါကမှန်ကန်တဲ့လုပ်ရမဟုတ်ပါဘူးပထမဦးဆုံးတော့ကျွန်တော်တို့ဘာပဲလုပ်လို့မကောင်းတာပဲဖြစ်မယ်ဆိုတဲ့အတွေ့ကိုစိတ်ထဲကနေဖျောက်ပြစ်ရပါမယ်ဒီအစားဘယ်လို့ကိုပဲလို့လို့ကျွန်တော်တို့အတွက်ကောင်းတာဘာတွေဖြစ်လာမလဲဆိုတာစဉ်းစားရင်းနဲ့ရှေ့ဆက်လျှောက်သွားမှာဖြစ်ပါလေကျွန်တော်တို့ကကိုယ့်ဘဝမှာအတွေ့အကြုံတွေကိုရင်ဆိုင်ဖို့မတွန့်ဆုတ်သင့်ပါဘူးဒီအတွေ့အကြုံဖြစ်ပျက်ကနေဘာရလဲရမလဲဆိုတာကိုတွေးမယ်အစားဒီအဖြစ်အပျက်မှာကိုယ်ဘာတွေလုပ်လို့ရလဲဘာလုပ်နိုင်မလဲလို့တွေးပြီးတော့မှ positive mindset ကောင်းတဲ့စိတ်နေစိတ်ဓာတ်ကိုထားပြီးတော့အလုပ်လုပ်မယ်ဆိုရင်ခက်ခဲအားလုံးရင်ဆိုင်နိုင်ပြီးတော့ရှေ့ဆက်သွားနိုင်မှာဖြစ်တယ်ကိုယ့်ဘဝဝန်ကျင်မှာဘယ်တော့မှမကောင်းတဲ့အရာတွေရှိနေပါစေကျွန်တော်တို့ရဲ့စိတ်ကတည်ငြိမ်နေမှာသိကြပါတယ်Tip number 3 do meditation တရားထိုင်ပါနဲ့မိတ်ဆွေတို့တခါတလေကျွန်တော်တို့ရဲ့အုံနောက်မှာအတွေ့တွေနဲ့ပြည်သွားတဲ့အတွက်ကျွန်တော်တို့စိတ်ပြီးစည်းလာပြီးတော့မှစိတ်ညစ်လာတတ်ကြတယ်ဒါကြောင့်ကိုယ့်ရဲ့အတွေ့တွေကိုထိန်းချုပ်ဖို့ကအရေးကြီးပါတယ်
ที่จะช่วยกองทัพนี่แหละงาที่อาถรรพ์จะไม่เก็บบาร์เลยถ้ากูลุยอาลงงาที่จะบิดาพี่มาบ้างที่ที่อาถรรพ์จะสุดสักลงงาทูบีเมลเลยลูกอุ้งน้ากูเทนจูเนสันสีบาร์เลยกูยังทวีดีกูเทนจูบุลุยงาที่อาถรรพ์บุอาจารย์บิวจ้าบาร์เลยแต่แกยังไม่สุดรู้กันนี่สิที่อาถรรพ์เนี่ยอาจารย์บุที่สั่วเลยไม่สุดยิ่งไม่สุดรู้กันกูยังอุ้งน้ากูเทนจูเนี่ยดามาพี่บาร์เลยถ้าเรามาไม่สุดรู้กันเดี๋ยวเขาจะลีดีกูแล้วสุดท้ายเดี๋ยวสิ่งที่อาจารย์เลี้ยงเจ้าดကိုရဲ့အလုပ်တိုင်းကိုရာနှုန်းပြတိကျစွာနဲ့လုံဆောင်လာနိုင်မှလည်းဖြစ်ပါတယ်။ Tip number 4ပြဿနာအရင်းမြစ်ကိုသိအောင်လုပ်ပါ။ကျွန်တော်တို့ကစိတ်ညစ်တာစိတ်တူတာတဲ့ဆာလို့ရှိရင်ကိုရဲ့ပြဿနာရဲ့အဖြေကိုရှာနိုင်ဖို့ကြိုးစားရမှာပါ။စိုးရိမ်တာစိတ်တူလိုက်တာကဘာမှလည်းဖြစ်လာမှာမဟုတ်ပါဘူး။များသောအားဖြင့်ကျွန်တော်တို့ကဘဝမှာအရှုံးတွေကိုခဏခဏရင်ဆိုင်လာရတဲ့အတွက်စိတ်ညစ်လာတယ်။စိတ်ပြီးစည်းလာပြီးတော့မှကျွန်တော်တို့ကစိတ်ကိုမထိန်ချုပ်လာနိုင်တော့ဘူး။ဒီလိုအချိန်တွေမှာကိုယ့်စိတ်ကိုအေးအေးထားပြီးတော့ကိုရဲ့အလုပ်ပေါ်အာရုံထားဖို့နဲ့ပြဿနာကဘာလဲဆိုတာကိုသေချာစူးစမ်းဖို့ရည်ကြီးပါတယ်။ဒါလိုလုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ပြဿနာကိုဖြေရှင်းနိုင်မှာဖြစ်တယ်လို့စိတ်ထဲမှာရှိနေတဲ့မကောင်းတဲ့အတွေးအဆုအဝေးကိုထိန်းချုပ်လာနိုင်မှာဖြစ်ပါတယ်ဗျာ Tip number 5 Keep yourself busy အလုပ်များအောင်နေပါတဲ့ကိုကိုကိုအလုပ်များအောင်ထားတာနဲ့ကိုယ့်အလုပ်ကိုစီမံပြီးတော့မှမခန့်ခွဲတတ်လို့အလုပ်ရှုံ့နေတာကမတူပါဘူးတကယ်လို့ကိုကကိုယ့်ရဲ့အိမ်မက်နောက်လိုက်ဖို့ကြိုးစားနေတယ်ဆိုရင်ဒါကကိုယ့်ရဲ့ပန်းတိုင်ကိုရဖို့အတွက်အလုပ်များနေတာပဲဖြစ်ပါတယ်တကယ်လို့ကိုယ့်စီမှာလှုပ်ရှားအလုပ်တွေ၄-၅ခုရှိတယ်တကယ်လို့ကိုကကိုယ့်ရဲ့အိမ်မက်နောက်ကိုလိုက်ဖို့ကြိုးစားနေတယ်ဆိုရင်ဒါကိုရဲ့ပန်းတိုင်ကိုရဖို့အတွက်အလုပ်များနေတာဖြစ်ပါတယ်တကယ်လို့ကိုယ်စီမှာလုံးစရာအလုပ်တွေ၄-၅ခုရှိတယ်ဒါမှမဟုတ်ဒီလုပ်ကိုအစီအစဉ်တကျမခန့်ခွဲတတ်ဘူးဆိုရင်ဒါကို busy ဖြစ်တယ်လို့မခေါ်ပါဘူးအချင်းနီးသောစိတ်ကနတ်ဆိုးရဲ့အလုပ်ယုံဖြစ်တယ်ဆိုရင်စကားပုံအတိုင်းကျွန်တော်စီမှာလုံးစရာအလုပ်တွေဘာမှမရှိတဲ့အချိန်ကျွန်တော်တို့အုံနောက်ကမကောင်းတဲ့အတွေးတွေကိုပဲစဉ်းစားလာတတ်ပါတယ်ကျွန်တော်တို့ကလုံးစရာမရှိလို့အားနေတယ်ဆိုရင်ဒီအချိန်ကိုကိုကောင်းကျိုးဖြစ်စေမယ့်အလုပ်တွေကိုလုပ်လို့ရပါတယ်ဆိုတော့အားတဲ့အချိန်မှာတော့အလုပ်များအောင်ပါလုပ်ရမယ်ကျွန်တော်အများကြီးလုပ်နိုင်ပါတယ်ဥပမာလေးကျင်ခန်းလှုပ်တာကိုအားနေတဲ့အချိန်မှာလေးကျင်ခန်းလှုပ်လိုက်ရင်ကိုကကြမ်းလဲကြမ်းမာလာမယ်အုံနောက်လည်းကောင်းကောင်းအလုပ်လုပ်လာတယ်ဒါမှမဟုတ်တကယ်ချင်းနေပြီးသားစုဝင်နေတဲ့အတူတူနေပြီးတော့အချိန်ကိုအသုံးပြုလို့ရတယ်ဒါမှမဟုတ်ကိုယ်စိတ်ကိုခွန်အားဖြစ်စေမယ့် motivation ဆောင်တွေဖတ်လို့ရတယ်ဒီလိုလှုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကမအားနေလို့တဲ့အတွက်ကျွန်တော်တို့အုံနောက်မှာမကောင်းတဲ့အတွေ့အကြုံလာမှာမဟုတ်တော့ပါဘူး Tip number 6 Don't jump to the conclusion အဆုံးသတ်ရလဒ်ကိုပဲချက်ချင်းမလိုချင်ပါနဲ့ကျွန်တော်တို့သိတဲ့အတိုင်းအလုပ်တစ်ခုလှုပ်တာရဲ့နောက်ွယ်မှာရည်ရချက်ဆိုတာရှိပြီးတော့ကျွန်တော်တို့ကအလုပ်လုပ်နေတဲ့အချိန်အဲ့ဒီရည်ရွယ်ချက်ကိုယူဆိုင်ပြီးပြည့်အောင်လုပ်ကြတယ်။ဒါပေမဲ့တခါတလေမှကျွန်တော်တို့ကအဆုံးသတ် conclusion ကိုရချင်စုံနဲ့ကိုယ့်ရဲ့ရည်ရွယ်ချက်ကိုသတိမထားမိတော့ကျွန်တော်တို့အလုပ်တော့ကြိုးစားပြီးလုပ်တယ်။ဒါပေမဲ့ဘာလို့လုပ်နေတာလဲ။ဘာရည်ရွယ်ချက်နဲ့လုပ်နေတာလဲဆိုတာကိုမိသွားတတ်ကြတယ်။မတည်ငြိမ်တဲ့စိတ်နဲ့မမြတ်လိုချင်တဲ့ဆန္ဒကြောင့်ကြုံတွေ့လာတဲ့အခြေအနေတွေမှာဘာမှမစဉ်းစားဘဲနဲ့ကျွန်တော်တို့ကအဆုံးသတ်ရလဒ်ကိုပဲရချင်နေကြတယ်။ဒီလိုဆန္ဒဆော်ပြီးတော့ကျွန်တော်တို့ကမာရွေးနဲ့လမ်းမာရွေးနဲ့ဆုံးဖြတ်ချက်တွေချတတ်တယ်။ဒါကြောင့်ပြဿနာတွေစိတ်ပြုစည်းမှုတွေဘလောက်ပဲရှိနေပါစေကျိုးစားခဲ့တာဘလောက်ပဲအချိန်ကြာနေပါစေငါမလုံနိုင်ဘူးငါအချိန်နေဖြုံးနေတယ်ဆိုပြီးတော့မှကိုကိုကိုဝေဖန်ရမှာမဟုတ်ပါဘူးအခက်ခဲတွေရှိနေပေမဲ့မလုံနိုင်ဘူးဆိုပြီးတော့ကိုကိုကိုအထင်မသေးတင်ပါဘူးဒါကြောင့်ဘယ်အချိန်နေတိုင်းမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ရည်ရွယ်ချက်ကိုမှတ်ထားပြီးတော့အေးအေးဆေးဆေးစဉ်းစားပြီးအဆုံးသတ်ရမှာဖြစ်ပါတယ်ဒီလိုလုပ်ပြီးမှပဲအဆုံးသတ်ဆုံးဖြတ်ချက်ကိုချရမှာပါမိတ်ဆွေတို့ဒီနေ့ဒီဗီဒီယိုမှာကိုယ့်စိတ်ကိုချင်းချုပ်နိုင်မှုအတွက်နည်းလမ်း၆ခုအကြောင်းကိုပြောပြပေးသွားပါတယ်ဒါကိုအချင်းချုပ်ပြန်ပြောရရင်တော့နံပါတ်၁ကကိုကဘာမှမစုံလုံနိုင်နဲ့ဆိုပြီးကိုကိုကိုယုံကြည်ခြင်းပါ။နံပါတ်2ကအကောင်းမြင်မှုပါ။ကောင်းမွန်တဲ့အမြင်ကိုထားရှိဖို့ပါ။နံပါတ်3ကတရားထိုင်မှုပါ။နံပါတ်4ကစိတ်ညစ်ပြီးစိတ်ဒုရတဲ့စာရင်ပြဿနာရဲ့အရင်းမြစ်ကိုသိနိုင်အောင်ကြိုးစားဖို့ပါ။နံပါတ်5ကတော့ကိုကိုကိုအလုပ်များအောင်ထားဖို့ပါ။ကိုဘန်းတိုင်ကိုရအောင်လှုပ်ဆောင်ရမယ့်အလုပ်တွေကိုကြိုးစားလှုပ်ဆောင်ဖို့ပါ။နံပါတ်6ကအဆုံးသတ်ကိုတစ်ခါတည်းမလိုချင်ရပါဘူး။ဒီဗီဒီယိုကနေမိတ်ဆွေတို့တစ်ခုခုသင်ယူရတယ်လို့မျှော်လင့်ပါတယ်။အကယ်၍မိတ်ဆွေတို့လည်းကိုစိတ်ကိုထိန်းထုတ်နိုင်မယ့်နည်းလမ်းတွေသိရင်ကောင်းမွန်မှာရေးသွားပေးကြပါဦး။ကျေးဇူးအားပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတူပဲတင်ပါတယ်ခင်ဗျ။